အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမှာကတော့ဘိုင်းnetကနေပြီးတော့တရုတ်နှစ်တစ်ကူအတွက်ကိုအမောင်းပေးနေတဲ့အစီအစဉ်ကိုပြောပြပါမယ်ဒီအစီအစဉ်ကတော့ကျွန်တော်တို့ဘိုင်းnetမှာအကောင့်ဖွင့်ပြီးသားသူတိုင်း KYC အောင်ပြီးသားသူတိုင်းကိုပေးနေတဲ့အမောင်းပဲဖြစ်ပါတယ်အခုကျွန်တော်မျှပြထားတဲ့နေရာလေးကနေဝင်ပြီးတော့နှိပ်လိုက်မယ်ဆိုရင်ဒီအမောင်းနေရာလေးမှာကျွန်တော်တို့0အခုကျွန်တော်ပြထားတာက0အတန် plus ဆိုပြီးတော့ပေါ်နေတာဖြစ်ပါတယ်တကယ်လို့ကစားရမယ်ဆိုရင်1အတန်ဆိုပြီးတော့ပေါ်ပါတယ်အဲ့ဒါလေးကိုကစားပြီးကျွန်တော်တို့ရယူနိုင်ပါတယ်အနည်းဆုံးမြန်မာငွေ2000ကနေပြီးအများဆုံး3သိန်းကျော်2သိန်းလောက်ထိကိုရပါတယ်အခုကျွန်တော်ပြထားတာကတော့ဘိုင်းnetမှာအလွယ်ကူဆုံးနီလန်းနဲ့ဘာရင်းနှီးမှမလိုဘဲနဲ့ပတ်စံရယူနိုင်တဲ့နီလန်းကိုပြောပြပေးတာဖြစ်ပါတယ်အခုဒါလေးကတော့ကျွန်တော်ရထားတဲ့ဟာလေးကိုပြပေးမှာဖြစ်ပါတယ်အားလုံးပဲများများပေါက်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။အဲ့နဲ့အကောင့်မရှိသူများလည်းကျွန်တော်ရဲ့ Telegram Channel မှာလာရောက်ပြီးတော့ဖွင့်လို့ရပါတယ်။အချိန်လေးရဲ့ပဲကျန်တာဖြစ်တဲ့အတွက်မြန်မြန်လာရောက်ဖွင့်ပြီးတော့မြန်မြန်ယူနိုင်ဖို့အကြံပြုပါရစေဗျာ။